ီးခဲ့တဲ့တကြံကာလတုန်းကတန်ကြပ်ထိုးဖျော်ဖြေတာမှာတက်မတော်ကိုထိခိုက်စေတဲ့စာသားတွေနဲ့အပြုအမှုတွေပါဝင်လို့အကြီးညိုပြက်စီမှုပုံမှန်905ကာကြီးနဲ့တရားစွဲဆိုခံထားရတဲ့ဒေါင်းတို့မျိုးဆက်တန်ကြပ်အဖွဲ့ဝင်6ဦးကိုအလုံးနဲ့ထောင်တန်းတစ်နှစ်ချခံစေဖို့ဗိုလ်ထောင်မျိုးနယ်တရားရုံးကနိုဝင်ဘာလ18ရက်နေ့ကအမိန့်ထတ်ချလိုက်ပါတယ်။သူတို့တွေကတယောက်ကိုတော့အဲ့ဒီဖျော်ဖြေတဲ့နေ့မှာမပါတဲ့အတွက်တရည်တည်လွတ်ပေးခဲ့ပါတယ်။သူတို့အဖွဲ့ဝင်တွေကိုပြီးခဲ့တဲ့အောက်တိုဘာလတုန်းကပဲပုံမှန်905ကာကြီးနဲ့မရန်ကုန်မြို့နယ်တရားရုံးကအလုံးနဲ့ထောင်တန်းတစ်နှစ်ချမှတ်ပြီးသားဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးအဖွဲ့ဝင်တဦးဖြစ်တဲ့ကိုဇေယာလွင်ကအခုလိုပြောပါတယ်။တို့တစ်နှစ်ချတယ်။အဲ့ဒီချတဲ့ပြစ်ဒဏ်ကိုကျွန်တော်တို့လုံးဝအသိမပြတ်ဘူး။တရားရုံးတွေကနိုင်ငံတော်ကိုကိုစားပြုတယ်အဲ့တော့နိုင်ငံတော်ကိုစားပြုတဲ့တရားရုံးတွေဟာပြည်သူကိုမျက်နှာမူပဲနဲ့စစ်တပ်ကိုမျက်နှာဝီချတဲ့အမိန့်လို့ကျွန်တော်တို့ယူဆတယ်။ဒီဘိုးတထောင်တရားရုံးမှာပဲနိုင်ငံတော်အကြီးညိုပြက်စီမှုပုံမှ905ကာကြီးအပြင်ဆက်သွယ်ရေးပုံမှ66ကာကြီးနဲ့ပါအစွဲခံထားရတဲ့ဒေါင်းတို့မျိုးဆက်အဖွဲ့ဝင်တွေရဲ့ရှေ့နေဒေါ်ဆန်းဆန်းမြင့်ကနိုင်ငံတော်သမ္မတနဲ့နိုင်ငံတော်အတိုင်ပင်ခံစီကိုအစီရင်ခံစာနဲ့အတနာခံစာတင်မယ်လို့ပြောပါတယ်။ကနိုင်ငံတော်သမ္မတနဲ့နိုင်ငံတော်အတိုင်ပင်ခံအထိကျမတို့အစီရင်ခံစာတင်ပြပြီးတော့မှအတနာခံမှုလို့ရည်ရွယ်ထားပါတယ်။အစီရင်ခံစာဘာကြောင့်တင်ပြလဲဆိုတော့ဥပဒေနဲ့မညီညွတ်တဲ့အနေအထားမျိုးတွေတွေ့နေရတဲ့အတွက်ကြောင့်အစီရင်ခံတင်ပြပါမယ်။လူညီတဲ့ပုံမှတ်တွေနဲ့သူတို့ဖျော်ဖြေခဲ့တဲ့မျိုးနယ်တစ်ခုချင်းစီမှာတရားစွဲအပြစ်ပေးခံနေရတာကြောင့်မြန်မာနိုင်ငံကတရားဥပဒေစိုးမိုးရေးအခြေအနေနဲ့ပတ်သက်ပြီးရှိနေတော့ဆန်းဆန်းမြင့်ကအခုလိုပြောပါတယ်။ဒါကျမဒီစကားလေးကိုလည်းထပ်ပြီးအလေးနဲ့ပြောပါတယ်။ဘယ်သူပဲဖြစ်စီပေါ့နော်။အခုချိန်မှာတော့ဗမာပြည်မှာတရားဥပဒေစိုးမိုးမှုမရှိတာဒီ Sun body is above the law လို့ပဲကျမကတော့ယူဆပါတယ်။မြန်မာနိုင်ငံမှာ2019ခုနှစ်ပထမ6လအတွင်းလွတ်လပ်စွာဖော်ထုတ်ပြောဆိုခွင့်နဲ့ပတ်သက်ပြီးတရားစွဲအရေးယူခံရတဲ့အမှုပေါင်း250ကျော်ရှိနေပါပြီ။ Amnesty International လူအခွင့်အရေးအဖွဲ့ကြီးကဒေါင်းတို့မျိုးဆက်အပြစ်ထပ်ပေးခံရတဲ့အပေါ်အကျိုးအကြောင်းမစီလျော်ဘူးလို့ဝေဖန်လိုက်ပြီးသူတို့ကိုလွှတ်ပေးဖို့နဲ့တရားထက်ဆွဲတာတွေမလုပ်ဖို့တောင်းဆိုထားပါတယ်ခင်ဗျာ။